တရုတ်နိုင်ငံရဲ့အဖိုးတန်အကျယ်ဝင်လီရှောင်းချန်ရဲ့အောင်မြင်မှုနဲ့ဝင်ဝင်များချိဟိုက်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Asia Star New Page ကနေပြီးတော့ခြေသေးပြန်လည်ပြီးတော့ကြိုဆိုပါရစေ။တကယ်လို့ပရိသတ်ကြီးကတရုတ်ဒရမာနဲ့တချင်းကိုနှစ်သက်သူတူဆိုရင်တော့ရှောင်းချန်ကိုမိတ်ဆက်ပေးဖို့မလိုတော့ဘူးလို့ထင်ပါရစေ။ဟုတ်ပါရဲ့ရှင်။သူကမိတ်ဆက်ပေးစရာမလိုအောင်ကိုတရုတ်နိုင်ငံရဲ့အနုပညာလောကမှာလူသိများလို့ပါပဲ။ဒါအပြင်သူကတရုတ်နိုင်ငံမှာသာမကပဲနဲ့ကမ္ဘာတစ်ခွင်မှာပါပရိသတ်အားပေးမှုအများအပြားရရှိထားတဲ့သူတစ်ယောက်ပါ။ရှောင်းချန်ကကမ္ဘာကျော်တရုတ်ကျယ်ဝင့်နေတဲ့ကတယောက်ဖြစ်တယ်လို့ရုံးနိုင်ငံမှာရောတခြားနိုင်ငံတွေမှာပါရေပန်းစားကြော်ကြားတဲ့မင်းကလေးတိုင်းရဲ့အိမ်မက်မင်းသားလေးတူဖြစ်လို့နေပါတယ်။မင်းသားရှောင်းချန်ကအရင်ကဒရမာဇာတ်ကားတွေမှာပါဝင်ခဲ့ပူပေမဲ့ Bad Attempt ထွက်ရှိပြီးတဲ့နောက်သူ့ရဲ့အောင်မြင်ကြော်ကြားမှုတွေကချက်ချင်းဆိုသလိုအရှိန်အဟုန်ပြင်းပြင်းနဲ့မြင့်တက်လာခဲ့တာပါ။ဒီဇလန်းကြောင့်လည်းတကယ်ပါလုံးမှာရှိတဲ့ချရာရဲ့ပရိသတ်တွေရဲ့အသေးကြော်တယောက်ဖြစ်နေတာဆိုရင်တော့ပို့ပြီးတော့မှန်ပါလိမ့်မယ်။ရှောင်းချန်ဆိုရင်တော့ Idol Survivor Show X-Fire မှာပါဝင်ခဲ့ပြီးတော့တရုတ်ယောက်ျားလေးအဖွဲ့H9 ရဲ့အဖွဲ့ဝင်အဖြစ်ဖြောပြေးနေပေတဲ့ကိုဝင်ခဲ့ပြီးတော့အသက်မွေးဝမ်းကြောင်းအဖြစ်အနုပညာအလုပ်တွေကိုလုပ်ခဲ့တာဖြစ်ပါတယ်။သူကတော့2016ခုနှစ်ကတရုတ်ဆောင်အလုပ်ကိုစတင်ခဲ့ပြီးတော့ The Atom, Joy of Light, The Wolf, Dollar Continent, The Art of Love အပါအဝင်သူရဲ့ဒရမာတွေကပရိသတ်ရဲ့အာရုံစိုက်ခြင်းကိုခံရတဲ့အပြင်အားပေးမှုတော်တော်လေးကိုရရှိခဲ့တာပါ။အဲဒီချိန်ရောက်စပြီးတော့တရုတ်ဆောင်အပြင်အစိုးပိုင်းမှာထူးချွန်တဲ့မင်းသားရဲ့အနိုင်မဲ့အကျော်ကြားမှုတွေကြောင့်ပရိသတ်ရသူ့ရဲ့ဝင်ငွေကိုတော်တော်လေးစိတ်ဝင်စားလာကြပါတယ်။သူရဲ့တကူတော်တေးတပုတ်ဖြစ်တဲ့ Live Sport ကို2020ခုနှစ်ဧပြီလကုန်မှာထုတ်ဝေခဲ့ပြီးတော့သူရဲ့ဒုတိယမြောက်ရောင်းအားအကောင်းဆုံး Digital သချင်းဖြစ်လာပြီးတရုတ်နိုင်ငံမှာတော့ရောင်းအားအမြန်ဆုံး Digital တေးသွားအဖြစ်ဂင်းနေကမ္ဘာမှတ်တမ်းဝင်ခဲ့ပါတယ်မင်းသားရှောင်းချန်ကရုပ်ရှင်ရိုက်တာနဲ့အဆိုတော်အပြင်တခြားကြော်ညာတွေနဲ့ပတ်သက်တဲ့တိကျတဲ့ဝင်ငွေအချက်အလက်ကိုမသိရပေမဲ့လည်းအွန်လိုင်းသတင်းတွေအရအခမ်းအနေနဲ့သိခဲ့တာပါ2023ခုနှစ်မှာတော့ခမ်းအနေဝင်ငွေအသက်တင်တန်ဖိုးဒေါ်လာ6မီလီယံနဲ့ဒေါ်လာ10မီလီယံအထိရှိခဲ့ပါတယ်ရှောင်းချန်ရဲ့ဝင်ငွေက2023ခုနှစ်မှာတည်တည်တသာတိုးလာခဲ့တာဖြစ်ပြီးတော့ဝင်ငွေရဲ့အဓိကအရင်းအမြစ်ဖြစ်တဲ့ဖျော်ဖြေလုပ်ငန်းတွေနဲ့အနုပညာလုပ်ငန်းတွေအားပါရရှိခဲ့တာဖြစ်ပါတယ်နောက်ပြီးတော့2020 Beijing TVSprinkle Juggle Promotion Tandeman ဖြစ်ခဲ့တဲ့အပြင် Heron နဲ့ AXC အမတ်တစိရဲ့ Tandeman တူလေးဖြစ်ခဲ့ပါတယ် The Attempt ဇာတ်ကားမှာအောင်မြင်ပြီးတဲ့နောက်မှာတော့ပရိသတ်တွေရဲ့အားပေးမှုကြောင့်ပဲလုပ်ငန်းရှင်တတော်များကရှောင်းချန်နဲ့ပူးပေါင်းပြီးတော့အလုပ်လုပ်ခဲ့တာဖြစ်ပါတယ်ခမန်းကြီးအမတ်တစိစုစုပေါင်း28ခုနဲ့လက်တွဲလုပ်ကိုင်နေတဲ့အပြင် Zenet, Kuchi, Audi, Rebel LaurenEstee Lauder အစရှိတဲ့နာမည်ကြီးအမတ်တစိ14ခုနဲ့ပါထက်မှန်ပူးပေါင်းခဲ့တာဖြစ်ပါတယ်။အနုပညာတစ်ခုနဲ့ဆရာထက်သန်သူမဟုတ်ဘဲပရိုက်တာလုပ်ငန်းတွေမှာပါတက်တက်ကြွကြွပါဝင်ခဲ့ပြီးတော့အလို့အတန်းအတွက်ဆိုရင်လည်းလက်မနေသလိုအကြောင်းမျိုးမျိုးအတွက်ရန်ထောင်ပေါင်းများစွာလုပ်ရန်ခဲ့တဲ့သူတယောက်ဖြစ်ပါတယ်။ COVID-19 ကရောဂါကာလအတွင်းမှာလည်းစတူဒီယိုကနေဆုံးရှုံးမှုတွေမရှိခဲ့ဘဲနဲ့စတူဒီယိုကနေစျေးရုံတွေကိုစီးပွားမျိုးစုံလုပ်ရန်ခဲ့ပြီးတော့ဟန်နန်ပြည်နယ်မှာရှိတဲ့ရေပီးကယ်ဆယ်ရေးအတွက်2021ခုနှစ်ကချက်ချင်းဤအသင်းစီကိုရွှန်တက်တန်လှူရန်ခဲ့တာပဲဖြစ်ပါတယ်လက်တလုံးမှာလေ Global Brand Ambassador အဖြစ်ခန့်ခံခဲ့ရတဲ့ကမ္ဘာကျော် Italy Brand Tour Spring Summer 2024 Campaign ရဲ့အထင်ကရဖြစ်စီတဲ့ထုတ်ကုန်တွေကိုဝစ်ဆင်ပြီးတော့ကြော်ညာတဲ့အတွက်ဓာတ်ပုံတွေရိုက်ကူးနေရပါပြီ။တင်ညာရင်ချက်တဲ့အတွင်ပြင်ဆွဲဆောင်မှုရှိရမျက်နှာအနေထားနဲ့ Tour ဆက်ပြောင်းပြောင်းလာတဲ့အလက်ရာနဲ့ပေါင်းစပ်လိုက်တဲ့အခါမှာတော့လူတိုင်းအမြင်ကိုတမူထူးခြားစေခဲ့ပါတယ်။ Luxury Brand ဖြစ်တဲ့ Tours မိသားစုနဲ့2021ခုနှစ်ကလေးကလက်တွဲပါဝင်လာခဲ့ပြီးတော့အခုထိလည်းတံပိုးထားလက်တွဲနေစေဖြစ်ပါတယ်။ဒါအချက်တော်လေးရဲ့ခန္ဓာရဲ့အောင်မြင်မှုတွေအကြောင်းပြောပြခဲ့တာ Asia Star News Page လေးကိုတော့ Subscribe တို့ Like and Share လေးနဲ့အားပေးသွားကြပါအောင်ရှင်